ကျမတို့ရဲ့မင်းမြန်စူဇန်အစီအစဉ်တင်ဆက်ဖို့ခြင်းကြောင့်လို့လာမြန်ပါပြီဒီတစ်ပတ်မှာလည်းဆရာဆန်းနေရအောင်ဝင်းရဲ့ဂီတာမှုဘဝတောင်ဝူဆောင်ရွက်ခဲ့ပုံလေးနဲ့ပတ်သက်ပြီးဆက်လက်မင်းမြန်စူဇန်မှုအတွက်ဂီတာမှုဆန်းနေရအောင်ဝင်းကိုဖိတ်ခေါ်ထားပါတယ်ရှင်ညမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာကျေးပါဆရာဆရာအနေနဲ့ဒီဟိုကလေးတွေဟိုဒီလိုဂီတာပြန်ပြန်နဲ့ပတ်သက
ကြတော့ဆရာဘယ်လိုခံစားချက်နဲ့ရေးခဲ့တာကျွန်တော်တို့အနုပညာသမားဆိုတော့ခံစားချက်အကြီးအကျယ်ရှိပြီးရေးခဲ့ကြတာလည်းရှိတယ်တချို့ကြတော့ခံစားချက်ကြောင့်မဟုတ်ဘဲနဲ့ပြောင်းပြန်ရေးရတာလည်းရှိဥပမာပြ marketing ရဲ့သဘောပရိသတ်လိုချင်တာကိုကျွန်တော်တို့လုပ်ရောင်းရင်ရောင်းရသွားတယ်ကျွန်တော်တို့ရောင်းချင်တာကိုပရိသတ်သွားဆက်ရင်ရောင်းရတာပိုခက်တယ်လူတွေလိုချင်တဲ့ဟာကိုကျွန်တော်တို့ပေးနိုင်မှာကြမှာခုနဝေးကြရင်ကင်းပါစီဆိုတာဝေးတာကိုဘယ်သူမှမကြိုက်ဘူးစိတ်သောသူနဲ့ပြည့်ရည်ဟိဝိပယုတ်ကောဒုက္ခတဲ့ချစ်တဲ့လူနဲ့အတူမနေရဒုက္ခပဲတဲ့အာပြည့်ရည်ဟိမချစ်တဲ့လူတွေနဲ့သံပြုတ်ကောယောဂောသောကောနေရခြင်းလဲဒုက္ခပဲတဲ့တဖြစ်ကောင်းပြီအဲ့ဒီနှမျိုးကြီးကိုသွားပြီးတော့ကလေးလေးရေလာကြလာကြပြီးရေဟိသံပြုတ်ကောတို့ကောအပိယေဟိဝိပယောအဲ့လိုလျှောက်လို့ရင်ကတော့ကလေးတာသင်ញင်မှုလေဒါဖြစ်ကောင်းကြီးဘလို့တွေဝေးတာလဲဆိုတော့ဝေးရမယ် relationship လို့ခေါ်တယ်ရွှေမျိုးဆက်ချင်းအကြောင်းတရားအများကြီးဘုံတော်မှာအချင်းချင်းရီးစားမျိုးမျိုးပေါ့မိဘနဲ့သားသမီးသူဖြစ်ချင်တဲ့ဟာနဲ့သူတွေ့ချင်တဲ့ဟာမတွေ့ရတာဝေးတာပဲပေါ့ဗျာသူဆန္ဒနဲ့မပြေရင်ဝေးလို့ပေါ့ဒါဖြစ်အဲ့ဒီမတွေ့ရတဲ့ဝေးတဲ့ဒုက္ခကြီးကတော့ဘယ်သူမှမဖြစ်ချင်ဘူးဆိုရင်ကျေသောသူနဲ့ဝေးကျင်လာတာဝေးကျင်နေဆိုရင်တော့ကျွန်တော်တချင်မှားလို့ပေါ့ဘယ်သူပဲဖြစ်ဖြစ်ကျေသောသူနဲ့ဝေးကျင်လာဆိုဝေးကျင်ပါဘူးဗျာကျေသောသူနဲ့တော့ဘယ်သူမှမဝေးကျင်ဘူးရပြစ်ကောင်းမဟဲ့ဆောင်းလေးမိုးရဲ့ပြောင်းလေဆောင်းနေလို့ရင်မိုးရပြောင်းတာပဲတဲ့ဘုရားရေအချိန်နဲ့ရှင်းတယ်နောင်ရမယ်ကိုယ်စီအချက်ပန်းတော့မပြောင်းနိုင်ဘူးကွယ်ယာဒီတွေနဲ့ချက်စားကလေးကခူကပွင့်ကတိုးလို့ချစ်ကြမယ်အရှုံးပေးရင်ကြိုက်တဲ့လူကြီးပဲကျွန်တော်ဆိုရင်တဲ့ကာလမှာကျွန်တော်ကဘာမလို့မမ်းမဲ့ဘာမက်ဆေ့ချ်ပေးလိုက်လဲဆိုတော့ထောင်းနေနေတဲ့အတန်းနဲ့ဆိုရင်ပရိသတ်ခံနေတယ်ပေါ်ရောအဟဲမောင်းမဲနေရင်မခံနိုင်ဘူးဒီ message တခုကလေးတွေမှာရမယ်တခါကျွန်တော်ပရမဟုဆုံးဆက်လိုက်တယ်ဆောင်းနေမိုးရဲ့အဲ့ဒါအဲဆောင်းနေမိုးဆိုတာကလေးတွေကိုညှက်လက်ပြလိုက်တာအမကောင်းကြီးသင်္ခါကောင်းကြီးသင်္ခါရွေးနေတာပေါ့နော်ကလေးတွေသွားပြီးတော့ကောင်းကြီးသင်္ခါဆိုလို့ပြောရင်ကလေးကဆိုချင်မှမဟုတ်ဘူးလေတိုင်းမှာရီးစားပြတဲ့ကောင်လေးကတော့အငိုက်မှာမိသွားတာပေါ့နော်သူကလည်းရီးစားပြတုံးဒီသချင်းကလည်းထွက်လာတော့ဆောင်းတွေမိုးရဲ့ပြောင်းလဲတဲ့သူမကြိုက်ဘူးယာဒီဥတုတွေပြောင်းပြောင်းသူမကြိုက်ဘူးအဲ့လိုပဲအဲကောင်းကြီးသင်္ခါလို့ဆိုခိုင်းတော့ဒီကောင်လေးကကောင်းကြီးသင်္ခါတော့မဆိုဘူးသို့တော့ကောင်းကြီးသင်္ခါကိုလိန်ဆိုခိုင်းနေတဲ့တူပဲ sorry ပါကျွန်တော်မလိန်ပါဘူးပရိယေပြုလိုက်တာအဲ့ဒါနဲ့ကောင်းကြီးသင်္ခါနောက်ပြီးတော့နာထိုင်တော်ဝင်အဲ့ဒါကစင်ကျူးကြံကြောင်းလာရောင်တွေလာရောင်တွေလင်းစင်ကျူးကြံကြောင်းဆိုစင်ကျူးကြံကြောင်းဆိုမလားဆိုအင်းဆိုဘူးဘဘကြီးဒါဖြင့်နာထိုင်တော်ဝင်ပန်းသစင်လူရင်းပြောကြတော့ကျွန်တော်တချင်းကြီးကိုကလေးတွေနားတွေကိုတချင်းကြီးတန်စင်ကိုထဲပေးလိုက်ခြင်းဖြစ်ပါတယ်ဗျာဩဒါဆိုတချင်းကြီးရှိပြီးသားတန်စင်တို့မှဒီဝေးကြရခင်အင်းမသေးဆိုပြီးတော့စာသားတွေပြန်ပြောင်းလိုက်တဲ့သဘောမျိုးပေါ့အားလုံးတော့မဟုတ်ဘူးဗျကျွန်တော်ကအယောင်ကလေးပဲခိုးသည်ဆိုရ၌ဆရာဝန်ဝတ်ထားသောဆရာဝန်ချိတ်ထားသောအဲ့ဒါကြီးတွေကိုသူ့ဟာကျွန်တော်ခိုးလိုက်တာမဟုတ်ဘူးကျွန်တော်သူ့နဲ့တူအောင်ခိုးဝတ်လိုက်တာပဲဖြစ်မယ်သူ့ ID ကြီးနဲ့ခိုးလိုက်တာမဟုတ်ဘူးအဲ့ဒါကြောင့်ခိုးလိုက်ခြင်းအကြောင်းတရားကြီးတစ်မျိုး password တိုင်းတစ်ပါးစီကသွားခိုးမှာတော့ကျွန်တော်တို့မှမဟာဂီတရှိတယ်လေကလေးတွေနားရင်အောင်လောက်ရမှာလေဒါပြန်မဟာဂီတကိုသာလျင်ကျွန်တော်မြန်မာတန်စင်အနှဲငယ်ထဲ၍ကလေးတွေနားတယ်ရောက်အောင်ပို့လိုက်ခြင်းဖြစ်တယ်ဟုတ်ကဲ့ပါဆရာကတော့တချင်းတွေကတော့အများကြီးရေးခဲ့တယ်ပေါ့နောက်ထပ်တစ်ပုဒ်အနေနဲ့တစ္ဆာလက်ပန်းကြသူဆိုတော့ဟိုစာသားလေးကြတော့ဆရာစာသားခေါင်းစဉ်လေးကလည်းဆန်းဆန်းလေးဆိုတော့အဲ့တချင်းရေးပြတဲ့အကြောင်းပါတစ္ဆာလက်ပန်းကြတယ်ဆိုတာမြန်မာစာပေကိုကျွန်တော်တို့လေးစားစွာဖြင့်ဂုဏ်ပြုလိုက်ခြင်းပါပဲတယောက်နဲ့တယောက်နဲ့ချစ်လို့
do ya a chico. Lanali Ganai. A chingirama, do piangli, gumer, sudu ye. Mind you, no. But don't listen, you have to look either as old. Then you have to look. She and he. Kamalina gong lineage, you have a hope. Engaging, she and me, you have a partner, tied up here.နှစ်ယောက်တူသွားမှရမယ်ကိစ္စဗျာအဲ့ဒီတူတူသွားမှရမယ်ကိစ္စကိုဆုံးခန်းတိုင်အောင်သွားစရာရှိရင်ရောက်အောင်သွားလိုက်ပါလို့သတိပေးလိုက်ခြင်းပဲဖြစ်ပါတယ်ကျွန်တော်ရည်စားစကားပြောလိုက်ခြင်းမဟုတ်ပါဘူးအဲဒီမှာအတော်ကချစ်ဘူးတဲ့သူတွေနဲ့မှာအချစ်တာဆုံးနှလုံးသားပင်ဆက်စားပွဲလို့မကုန်ဘူးနှလုံးသားကိုပေးနေနှိုင်းလိုက်တယ်အဲ့ဒါမြန်မာစာပဲစာဖွဲလို့မကုန်ဘူးတဲ့ဤမြေကဘာခြေပြုံးခြေပြုံးတော့ခြေသုံးမဟုတ်မြန်မာစာကြီးပဲသမုတ်ရေခန့်တီချင်းနေမီရေကသမုတ်တရားကရေတဲ့ခန့်တဲ့ ठी ကိုချက်မယ်တဲ့ဘယ်လိုလုပ်ခန်းမှာတော့ညာချစ်စင်လုံးချိုးစကားပလီမုံမို့အကြောင်းတော့မစိုးဝွန်ပြီအမုန်းတွေပွက်လို့ချစ်ခဲ့သူရေအချစ်တွေဟောက်မှမုံရပြီလွယ်လွယ်နှစ်ဦးသဘောကြတော့အချစ်ခဲ့ကြတယ်မုံနဲ့ဆိုတဲ့ဟာကြီးကိုဘိုက်တန်းမှာကြံနေသေးလို့မုံနာကြီးပေါ်လာတာလေဗျာငါကကမုံနာကြီးမရှိနေရင်မုံစရာအကြောင်းကိုမရှိရမှာမုံမီပြောကြတဲ့ကမုံနဲ့ဟာကြီးရှိနေလို့လွမ်းမောဆွေလွမ်းကိုလည်းကျွန်တော်ကမိုးနဲ့ရှင်းလိုက်သေးတယ်ဒါရီယာမြန်မာစာတွေပဲလေလွမ်းမောဆွေဖြေးမစီပဲချစ်ကံခေလို့ကံခေတယ်လို့ကလေးတွေမကြားဘူးတော့ကျွန်တော်လို့တော့ကြားဘူးလားပြီအလဲမြစ်တာပြေးခဲ့သူရေမြစ်တာပြေးတာမဆိုတိုင်းမြစ်တာပြေးခဲ့သူမြစ်တာပြေးတာမဟုတ်ဘူး love is not never run ဆိုတော့မြစ်တာပြေးခဲ့သူရေဟိုကျွေးတုတ်တယ်ဟောဟိုကျွေးတယ်ဒါမြန်မာစကားရှိပါရင်လေမြတ်ဖရာရှေ့တွင်ဆုရွှေပန်းပါရစေမြတ်ဖျားရှင်မှာစုရွှေပံမရစီတဲ့မြစ်တာရွာတဖက်ကံမရောက်မီမင်းနဲ့မောင်နဲ့ချစ်တယ်ဆိုတော့ပန်းတိုင်ကိုမရောက်မီချစ်တယ်ဆိုတော့ပန်းတိုင်ကိုမြစ်တစ်ဖက်ချာကူးနေရတဲ့ကာလမှာမြစ်တာရွာတဖက်ကံမရောက်မီသစ္စာလက်ပန်းကြားခဲ့သူရေတဲ့ကိုနဲ့သူနဲ့တူတူသွားနေရနေဘယ်လိုဖြစ်လို့ဟိုဘက်ကရောက်အောင်သွားမယ်ဆိုပြီးသွားပြီးရေလေကောင်ကြမှာသူကတခြားသွားမယ်ဆိုပဲတော်တော်ခံရခဲ့မှကိစ္စနော်ချစ်စင်တော့ချိုးစကားပလီမုံဘို့အကြောင်းကိုမဆိုဝွန်ပြီးအမုန်းတွေဝဲလို့ချစ်ခဲ့သူရေအချစ်တွေဟောင်းမှမုံရပြီးလွယ်လွယ်လူရင်းပြောကြဆိုခကြီးသွားမယ်ဆိုရင်ရောက်အောင်သွားလမ်းတရမှာကိုလိုကလားမလုံးဘူး။နောက်တင်စားထားတာဒီဟာနဲ့ဒီနံနဲ့ဒီနံနဲ့တင်စားဒီနံနဲ့အဲ့လိုသတ္တုချတယ်ခေါ်တာပေါ့ဒီခက်တော့သတ္တုချတယ်ပြောရင်ဒီမှမဟုတ်ဘူး။အဲ့လိုအဲ့ဒီလိုဟာတွေလှုပ်ထားခဲ့ပြီးမြန်မာစာပေနဲ့ယဉ်ကျေးမှုကိုပေါ်အောင်လှုပ်ထားတာပါလွမ်းတာကျွန်တော်လွမ်းတဲ့အကြောင်းပေါ်တင်ပြီးသချင်းဆက်ထားတာ။အဲ့ဒီနီးနဲ့ကလေးတွေအများကြီးကြိုက်ခဲ့ပါ။ဟုတ်ကဲ့ပါ။ဒီဟာဒီဂီတာလောကနဲ့ပတ်သက်ပြီးတော့ဂီတာမိုးဖြစ်ဒီဟာတာဝန်ယူပြီးတော့ပေါ့နော်။ซีรีส์တွေကိုထုတ်ခဲ့တာကြီးလည်းရှိရနော်ဆရာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကအစုံနန်းပေါင်းစုံအချို့ကြတော့သချင်းဆက်ပေးရတယ်အချို့ကြတော့ဆက်ပြီးကျွန်တော်ဒီပေးရတယ်ဒီပိုင်းလည်းလုပ်ပေးရတယ်အချို့ကြတော့ကျွန်တော်ဆက်ပဲဆက်တယ်သူများဒီတဲ့စီကျွန်တော်တော့ပြီးတော့ guide လုပ်ရတယ်ဆက်ပြီးအဲ့ဒါတွေကျွန်တော်အများကြီးလုပ်ပေးဘူးတယ်ဟုတ်ကဲ့ပါအဲ့တော့တိတိကျကျဒီနောက်ပိုင်းမှာကျွန်တော်နောက်ဆုံးတစ်ခေါက်ပြန်ရောက်လာပြီးဘာမှပြရောက်ပြီးဆက်လိုက်တာသချင်းနှစ်ခွေရှိတယ်တစ်ခွေကတော့ဒီလာချင်းဝင်းမိုးသူကတခွေနောက်ဝေးကြရခြင်းကင်းပါစီကဝင်းမိုးနော်နောက်ဆောင်းနာမယ်အဲ့ဒါဆောင်းနာမယ်မန္တလေးပဲသ
ตัวละตะคุยสุบาเลยตุจารอดีวีดีสุอยุบาถั่วเลยจนเมียๆตัวอภิเต็มไปบาเลยจนเราย้อมหมดอีกก็ไม่ป่าวเมียมาตันนี่โกเจเจเปี้ยๆน้าสินจาบุอดิก็จาบาเลยดิตันจันซาวน่ะเมยะอคุยดิทะชินะบုတ်มาตะบုတ်ก็ทิศาละบั้นจาดูสุเรตะบုတ်กูรอตะหยอกก็ก้องเซนลุเลยตะไททัพขึ้นเลยดิแล้วตัวเวจาจังเก็บมาสิสุเราเราตะหยอกแท้ๆลุเลยดิดาก็จนเราซ้อมมาบีหยอกละไอ้คํามาถั่วๆเลยนะถั่วๆเลยนะคุยป่าว အရင်မှလည်းကျွန်တော်တို့ရှိသလိုဒီရုပ်ရှင်ဇာတ်လမ်းပါညာဘက်ဂရောင်းဒီပါညာအများကြီးပြပြဒါတွေကတော့နောက်တစ်ခုကမွန်လူမျိုးတွေရဲ့ယဉ်ကျေးမှုတွေအကြောင်းကျွန်တော်ကတော့မြန်မာတန်ဆန်နဲ့မြန်မာစာသားတွေထည့်ပြီးဆက်လိုက်တယ်မွန်စာသားပြတာဆရာတော်တွေကမွန်စာသားတွေနဲ့ဘာသာပြန်ပြီးတော့ပြုံးမွန်အခွေတွေထုတ်လိုက်တယ်ဒါလည်းကျွန်တော်ပြန်ရောက်လာပြီးမှနှစ်ခွေလက်ရှိဘူးတယ်ဆိုတော့အများကြီးပါကရင
ကျွန်တော်တို့ကဆရာကိုယ်တိုင်လည်းရေးရတာရှိတယ်အဲ့လိုမျိုးတွေခါကြလို့ရှိရင်ဆရာဘဘူးတုဒအနေနဲ့တည်ကျင်တာပေါ့နော်ဟုတ်ဆိုတဲ့အဆိုတော့ဆရာတော့တန်တဲ့ရှာပေးလိုက်တယ်ပေါ့ဆိုတဲ့အဆိုတော့ရဲ့တန်နဲ့ဆရာချိန်တန်ညှိတာပါတွေကြတော့ဆရာဘလို့တွေလောက်ရလဲဆရာအဲ့ဒါပထမဦးဆုံးဘသူဆိုမလဲဆိုတော့လည်းနည်းနည်းမှန်းတယ်အဲ့ဒါပိုကောင်းတယ်စပြီးတော့မှမင်းဆိုမင်းနဲ့တည့်တ
mane. Malay itu sulit dekam ah. Teruk kau ne. Tuha di lambu ujau de. So yang dulu alai muri jenar dosa bime. Nal cujaro ada mian udah bene mayam. Bene so yang no belu. Sama yam. Uma. Oga da lo ga de. Ada wen lu shalu damia. ช่วยบ่บ่ซ้ำนำมีเมลาโอไหนน่ะหลูดิทิชินทะเป้สวยเดี๋ยวค่อยเอามาบ่นำมีเมลาลาบาดูบวชอจิตาอภิเปกขะบวชหลูซามยาชันทาสิเยวันเนวายอกัญญายะโลกธรรมดา Aduh, so nainal itu dah jira lah. Mahal yang tu ada lemnya, cale mian le. No, terjemah lu cina tu. Cina ramai aisy je tu. So main lu ya, tangguh mami sahara aisy dulu. Tercucu jadu cina yang bau ni. Cina yang bau ni. Biro mah betul suka mah mesti ikut ada. Ya le, lekai siapa ya mah, jam aku ya. Tadu dah sahda bukan aku. Okey, bahasa. Tadu cina ni elu siapa, mian aisy ke? Tadu cina ni sahde kama ada aceh si, aluan si le, bukan? Di bahasa ini pada de, tadu cina si elu sahde kama o. ยาหูตีลงนี่กูบอกตอนนี้เทวจารอบลูรีมีอาเซนดาบิเทลอ๋อเนี่ยมาตั้งเช่นสัตว์ก็นาวดายนี่ตั้งเช่นกูมีบีสัตว์ลงมาหูนาวดายนี่ตั้งเช่นก็เอสัตว์อะไรก็รอดนับเด็ดอะไรนั่นรู้ก็นักเข้าสู่อะไรบิดอ่ะบีดูดิอ่ะบีสัตว์ก็รู้เว้ยชีนั่นรู้ก็เออันดีอันนั้นเนี่ยนับเด็ดอันนั้นกูเว้ยดูดิอ่ะสัตว์ก็เทไรเนี่ย นั่นก็บีดาโรดีซาดาเบนี่ก็ชอบเช่นนั้นดีซาดาเบอัตุลุลุลุยานะมีอะไรมาไม่ยาอุบยาลุงมาเทลุมีอะไรสุจาบาโซปริบดียาปริเวโรนามานาฮอดีเจ้าหน้ากูอดลมยาอุบาลีเดได้ไหมอะไรซาดาชีโรอัตุลุลุซาดาเดียบกับปริยาดียาปริเวโรปริบดียาบาลีนามานาฮอดี ตียามีอะไรดีดนะนู้ว่าโผล่ตาดนารอต้องยาท่าเกิดดีได้ที่ตาดนารอต้องยาลุยท่าละที่พิธีการเสียรอยยาท่ารอรู้ตาดนารอต้องยาลุยสวามานอมดีรอซาดาโกเสียลูกได้ดีรอตาดนารอต้องยาท่าปริยาปริยาไม่ใช่เนี่ยปริบามไม่ใช่เนี่ย ก็ละปริยาไม่ใช่ไหนมึงเนี่ยอันนั้นสุดรอดตัวปริยาดีกว่าปริบัติดีกว่าปริวีราดีกว่าที่ซาลูเนี่ยชิลาปีนออกมาจนรู้ตัวอันนั้นลูกลูกเชียร์เสมาบีรอดเอ้าอันนั้นสุดรอดมันเองมีก็ปั้นดอกบีเดินนักการเดินสัตว์ดาวเดินอันนั้นลูกมาอย่างมาอันนั้นลูกเป็นอะไรสักอะไรก็ได้
့လိုဆိုတော့မနေမြေဘောပဲရောက်အောင်မနိုင်ဘူးလို့အချင်းကြီးတဲ့စီမှာမြမသန်ဒီမှာရှေ့စီရှေ့ကပေါ့ရှိမရှိပုံမူတည်ပြီးတော့အတန်သွားနေရတာသူတို့အတန်ဒီကိုမှားမသွားအောင်တဲ့တယ်ဖြစ်အောင်ကျွန်တော်တို့ကတန်စင်ကသူ့ကိုအလိုလိုက်ပေးရတယ် compromisation လုပ်ပြရမယ် compromisation လုပ်ပြရသူ့ကိုမဟုတ်လို့ရှိရင်မြမစာသားတွေပြည့်စည်အောင်ပေါ့โอเคဆရာအနေနဲ့ကလည်းဒါမြမတန်စင်တွေကိုမြမနိုင်ငံမှာရှိတဲ့ရင်သွင်းငယ်လေးတွေဒါပြန်လည်ခံစားနိုင်အောင်မြန်လို့တမိုးထားနိုင်အောင်အခုလှုပ်ဆောင်နေရပါတော့။ဆရာအဲ့ဒီအလုပ်ငန်းဒီဟိုလှုပ်ဆောင်မှုတက်ဆရာဘယ်လိုခံယူချက်တွေနဲ့ရှေ့ဆက်ပြီးတော့ဘယ်လောက်ထိလှုပ်ကိုင်သွားမလဲဆရာ။အဖြေရှိပါလား။အမေနဲ့တက်အောင်လို့ပြန်ပြရမှမသိတော့တခုပါပါ။ကျွန်တော်ကအသက်တစ်ခုကိုတွက်မယ်ဆိုရင်ဆယ်နှစ်ခံရင်3650ရက်ပဲကြာမှာတော့တယ်။ငယ်ငယ်ကြီးကြီးဆယ်နှစ်ရှင်အောင်မယ်ဆိုရင်တော့ဒါပဲ။ဆယ်နှစ်ရှင်မဲ့ထားတော့ကျွန်တော်နောက်ထပ်ဆယ်နှစ်ဆိုရင်ဒီလိုဥနောက်စဉ်းစားလို့နိုင်ပါတော့မလားလုံနိုင်ကြနိုင်ရှိပါတော့မလားကျမ်းမာပါမလားအခုကျွန်တော်မြောက်ပြည်ရုပ်တံကပြန်သွားပြီးတရက်ရော့သွား3650မဟုတ်ဘူး49ရက်ဖြစ်တော့မှာတဖြည်းဖြည်းနဲ့ခေါက်တောင်းခေါ်တာပေါ့တဖြည်းဖြည်းကြာသွားပြီးရော့ရော့သွားဒါပေမဲ့ဒီကလေးတရက်က3650နဲ့တတ်မှလားရက်ပေါင်းတတ်တော့ပေါ့ကျွန်တော်စီမှာနိုင်20နဲ့သချင်းဖြစ်တဲ့ဒီဝင်သမားတွေရှိတယ်တီးတဲ့လူတွေရှိတယ်အချင်းဆိုတဲ့စီမှာလည်းအဲ့လိုတက်တဲ့လူတွေရှိတယ်ဆိုတော့သူတို့ကဒဇယ်မမအမြဲလာနိုင်မှာမဟုတ်ဘူးဆိုရင်ဒီကလေးရဓာတ်တွေတက်သွားမယ်ဒီကလေးရဓာတ်တွေတက်သွားမယ်ဒါပေမဲ့ဒီကလေးတွေကြီးတဲ့အခါမှာသူတို့ကသူတို့ရသူတို့ရငယ်တဲ့ကလေးတွေကိုနင်အဲ့လိုမဆုံးနဲ့အဲ့လိုဆိုရင်ဟိုလိုမဖြစ်ဘူးဒီဥစ္စာအဲ့လိုမဟုတ်ဘူးလေသူကပြန်ပြီးတော့ပြန်ပြူလိုက်မယ်ကျွန်တော်ဒီအပင်ဆိုင်တာကျွန်တော်သာပြေသွားမယ်အပင်သေးမှာမဟုတ်ဘူးထမ်းပင်ဆိုင်တယ်လို့ပါပဲကျွန်တော်ပြေသွားမယ်ကျွန်တော်အမှုပညာကတော့ဒီကလေးလေးလက်ထဲမှာကျန်ခဲ့မှာပါကျွန်တော်အဲ့ဒါလို့လှုပ်ရှင်အဖြစ်မြမအမှုပညာကြီးမြမရင်သွင်းတဲ့လက်ထဲကိုရောက်မှာဘယ်တော့အထိကိုလုံမှာလဲလို့မေး3650ရက်ကျွန်တော်ရှင်သေးရင်လုံမှာ3650ရက်တည်းပူရရင်လည်းလုံမှာကျွန်တော်သာပြောနိုင်ဆိုနိုင်ကြမှာနေသမျှမြမပြည်ကရင်သွင်းတဲ့အတွက်လုပ်ပေးနေမှာဒီဇိုင်းမမကိုလုပ်ပေးနေမှာပါဗျာဟုတ်ပါဆရာဒီအနေနဲ့ပေါ့နော်ဒီမြမတန်စင်နေနဲ့ပတ်သက်ပြီးကလေးကိုတင် जा ပေးတယ်ပေါ့တင် जा ပေးတဲ့အပိုင်းကိုပြန်သွားလို့ရှိရင်ဆရာကလေးတွေကိုတင် जा ပေးရဲ့အထဲမှာပေါ့ဆရာအားရခြင်းနဲ့ပြီးတော့ဆိုရက်လူရောဆရာရဲ့ဒီလုံရောဒီတုံးတီးခွက်တွေရောပေါ့နော်တင်းတဲ့ကလေးတွေရောစိတ်နှစ်သက်တဲ့တခြင်းတွေကိုပြောပါဆိုဆရာပဲတခြင်းတွေကိုပြောခြင်းလဲဆရာတခြင်းတွေတော့အများကြီးပါကျွန်တော်တို့ Facebook မှာ YouTube မှာတင်မှုပါတယ်အနည်းသက်ဆုံးတခြင်းတွေကတော့ရှိပါတယ်50-60ပေါ့နောက်ဆိုရက်လူတွေကအမျိုးမျိုးဆော့ဆော့ဆိုတာဒီတခြင်းကိုပဲသူဆိုတယ်တမျိုးကောင်းဒီတခြင်းကိုပဲသူဆိုတယ်တမျိုးကောင်းဆိုတော့အဲ့လိုအမျိုးမျိုးအစားအစာသောပြည်သင်ရှင်ငယ်ငယ်လေးတွေကအမျိုးမျိုးအစားအစာဆိုထားကြတော့ဆိုတော့တော်တော်ကောင်းပါလေရွှေနေစီရဲ့စည်ရနာငါမွေးရဲ့မခူးရဲ့ဆရာကိုယ်အထူးပဲလာတယ်သူကိုသူပင်စူတွေကိုအစင်နှစ်ဦးရင်ဝဲရောင်းလုံးဖူးပွင့်နေအဆောင်တော့ကူကစုခူးတော့Here to win a battle Let I me Yeah, shui liane Mya ban khalu Tu le langa Chi zi pian Ne Asao no kuga Sukuro me Here to win a battle Let I me ဆင်းဆိုလိုက်တဲ့အခါမှာသူတို့ရဲ့ခံစားချက်ရသနဲ့သူတို့ရဲ့ပိုင်နိုင်တဲ့အကွက်ကိုပေးနိုင်ရင်နာမည်ထွက်မှာ
တို့ရဲ့ခံစားချက်ရတာပေါ်အောင်မလုပ်ပေးနိုင်ရင်ဖြစ်စေတို့ဆိုခြင်းအောင်လုံမပေးနိုင်ရင်ဖြစ်စေတို့ကိုယ်နဲ့ကခံစားလို့မတတ်ပါနဲ့စီးကပ်ယုံနဲ့ဖြစ်စေဆိုလိုက်မိရင်တော့ဒီသင်းတွေကဆင်မပြေတော့ဘူးဗျအားကြောင့်မလို့ပြောခဲ့ပါလိမ့်မယ်ဒါတွေကိုအမွေပေးတဲ့အခါမှာလေကလေးတွေကိုပဲဆရာရည်ရွယ်ပြီးတော့ပေးရတဲ့အကြောင်းလေးလည်းသိကြပါလေဆရာကလေးတွေကိုပဲရည်ရွယ်ပြီးပေးရတဲ့အကြောင်းညာကလေးကိုကျွန်တော်တို့ပေးမှာကလေးဆိုတာခဏလေးပါနောက်လူကြီးဖြစ်သွားမှာပါအနာဂတ်ကိုဦးဆောင်တဲ့သူတွေဖြစ်လာမှာပါဒီကလေးတွေကိုကျွန်တော်တို့ကငငယ်လေးကလေးကကျွန်တော်ငငယ်တုန်းကအနုပညာကိုစွဲနေသလိုဒီကလေးတွေကမြမတ်ဒီပညာကိုချစ်တတ်မယ်တန်ဖိုးထပ်တတ်မယ်ဆိုမှသူတို့ကသူတို့ရဲ့ငယ်တဲ့သူတွေကိုအခုတည်းကလက်ကမ်းပြီးတော့အတူတူသွားကြကြမှာလေလူကြီးကိုပြီးမြင်လူကြီးကကြောင်မျိုးကြောင့်ကလေးလေးကိုလက်ဆင့်ကမ်းဖို့ခက်ခဲနေမှာတို့အဲသူတို့သွားမဲ့ခကြီးကစောစောပြောတယ်3650ရက်ကနေနေမှာတို့ဆိုတော့ကလေးလေးကြတော့နှစ်ပေါင်း50နေမယ်ဆိုရင်တော့3650ရက်ကြီးတယ်မကဘူးပေါ့ဗျာဒါကြောင့်မလို့ရက်အများကြီးကြံမဲ့မျိုးဆက်တွေကိုကျွန်တော်သင်ပေးရခြင်းဖြစ်တယ်နောက်ကလေးလေးကဘာလို့လဲဆိုတော့သူတို့ကြိုက်ရင်သူတို့တကယ်ကိုငငယ်လေးတွေကကိုစိုက်လိုက်တဲ့အပြင်ဟာကောင်းရင်အဲဒီအပြင်ကြီးအမြဲကောင်းတော့မှာပါဒါဖြင့်အဲ့ကလေးတွေကိုတကယ်မျိုးကောင်းဖြစ်အောင်တကယ်တက်အောင်ကျွန်တော်တို့ဘာမှသူတို့စီကမယူဘဲနဲ့ကျွန်တော်တို့အနုပညာမျက်နှာတစ်ခုပဲကြည့်ပြီးကျွန်တော်တို့ကလေးတွေကိုသင်ပေးတာပါကလေးတွေကလည်းကျွန်တော်ဆိုရင်လေးလေးစားစားချစ်ချစ်ခင်ခင်မိသားစုများကဲ့သို့ဘာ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 နဲ့တအားချစ်ကြပါတယ်သူတို့လည်းတကယ်လုပ်ကြပါတယ်မတက်မချင်းသူတို့သင်ကြတယ်တအားချိုးစားပါတယ်ဒါကြောင့်မလို့လည်းကျွန်တော်မြန်မာပြည်မှာပဲတဆက်တည်းရှိနေတာဖြစ်ပါတယ်နောက်အနုပညာကိုလေးလာဖို့ရန်အချိန်လိုတဲ့အတွက်ကလေးများကိုသင်ပေးတဲ့အခါမှာတစ်နှစ်တန်းစီနှစ်နှစ်တန်းစီသူ့ရဲ့ငယ်တဲ့သူ့ရဲ့မောင်ငယ်နှမငယ်တွေကိုလည်းပြန်သိခြင်းအဖြစ်ကျွန်တော်တို့မျိုးတွေညာလာအောင်လို့သင်ပေးရခြင်းဖြစ်ပါလားဟုတ်ကဲ့ပါဆရာဆရာအနေနဲ့ဒါမြန်မာဂီတကိုပေါ့နော်မြန်လို့တန်ဖိုးထားတဲ့လူတွေဒါအသက်ကြီးတဲ့လူပဲဖြစ်ဖြစ်အသက်ငယ်တဲ့လူပဲဖြစ်လူငယ်လူလမ်းစားမျိုးပေါ့နော်ဆရာလေးလာခြင်းနဲ့ဆိုရင်ဆရာသင်ကြားနေတဲ့ဒီမြန်မာတန်စင်တွေနဲ့ပတ်သက်ပြီးဒီစန်းနေရအတီးတွေနဲ့ပတ်သက်ပြီးတော့ဘယ်လိုများလေးလာသင်ယူလို့ရပါမလဲဆရာအဲ့ဒီဟာကကျွန်တော်ပရမဦးစွာကျွန်တော်ရစာမျက်နှာမှာရေးထား25နှစ်အမေရိကန်မှာနေလိုက်ပြီးတော့အမတန်လျင်မြန်တဲ့နီးနဲ့မြန်မြန်ဆန်ဆန်တတ်မဲ့နီးတွေနဲ့ကျွန်တော်ရလာတယ်ဆိုတော့ teaching method on the other way လို့ခေါ်တာပေါ့ဗျာဒီ other way method ကိုကျွန်တော်ရလာတော့ကျွန်တော်တို့တော့ကလို့သချင်းတွေကိုသင်ပြီးတော့3နှစ်နှစ်နေမှာအတန်ထွက်မှာမဟုတ်ဘဲနဲ့အနာကြီး20နာရီ50လောက်နဲ့အတန်ထွက်အောင်လုပ်ပြီးတော့အဲ့ဒီနီးတွေကိုယူလာတယ်ယူလာပြီးတော့ကျွန်တော်တို့ငငယ်ကဆရာအိမ်မှာသွားလိုက်နေဆရာကိုအိမ်ခေါ်ထားဆိုတော့တော်တော်ဒုက္ခရတဲ့ကိစ္စဒါလည်းတယောက်ပဲရမှာကျွန်တော်အိမ်ကိုဆရာကြီးကိုခေါ်ထားတာသူ6လပဲနေနိုင်တယ်သူပြန်သွားဒါဖြစ်ကောင်းပြီကျွန်တော်သာသူ့လိုလိုက်တင်မယ်ဆိုရင်ဖြစ်ဒုက္ခပေါ့စန္ဒယသင်တတ်တဲ့ဆရာရှိတဲ့မြို့မှာနေမိရင်ကောင်းတယ်စန္ဒယသင်တတ်တဲ့ဆရာမရှိတဲ့မြို့မှာနေမိရင်တမြို့လုံးမှာရှိတဲ့ကလေးစန္ဒယမတတ်တော့ဘူးပေါ့ဒါဖြစ်ကျွန်တော်2009ခုနှစ်ကလေးကကျွန်တော် YouTube လိုပါတော့မှာ online ပေါ်မှာကျွန်တော်သင်တယ်သင်တော့လည်းဘယ်လိုသင်တာလဲလို့ဆိုတော့ဆရာဆိုတာတခါမင်းရင်တမျိုးပြောမိတယ်ဗီဒီယိုနဲ့ဆိုရင်တော့မပြောမိတော့ဘူးဒါလေးမိသွားလို့ပါလို့ပြောရင်အခွေပြန်ကြည့်အနှေးနဲ့ကြည့်ဆိုရင်လူဆက်ဆက်ဆရာနဲ့သင်ရတာတည်းဆိုတော့သူကပိုသေးကြတိကျပြတ်သားတယ်ပေါ့ဗျာအဲကြောင့်မလို့ကျွန်တော် online မှာသင်တာ YouTube မှာလည်းပဲပ
ပရိသတ်ပေါင်းများစွာကျွန်တော်ယူကြည့်မှာတက်ပါတယ်အဲ့ဒီအပြင်ကိုကျွန်တော်တို့ကြေကြေပြန့်ပြန့်ပြောလို့ရအောင်လို့ဆိုပြီးတော့ယူကြည့်တဲ့မှာ private လေးလုပ်ပြီးတော့ကိုပြတာသူပဲတွေ့အဲကျွန်တော်သင်တာသူပဲသိသူပြန်တီးပြကျွန်တော်ပဲသိဆိုတော့နီးနေနှစ်ထောင်းနဲ့ကိုကိုနှစ်လောက်ကြာကျွန်တော်လှုပ်လာတယ်အခု Facebook ပါကြတော့နေရမယ့်ရကြလေကျွန်တော်တို့သင်ရမှာပို့ပြီးတော့ထိရောက်လေပေါ့ကျွန်တော်စီမှာ60ရှစ်နှစ်နဲ့ထုကုစရာဝန်ကြီးတွေသင်နေတာလည်းရှိပါတယ်တကယ်တာဝန်ရှိတဲ့နိုင်ငံတော်အကြီးအကဲတွေလည်းပဲအသက်80ရောက်ခါနီးနေပြီသင်တော့မှာပဲဘာကြောက်လဲဆိုတော့နီးမှန်ရင်မြန်မြန်တက်တယ်မြန်မြန်တက်ရင်မမေ့တော့ဘူးနီးမမှန်ရင်ကျွန်တော်တို့ကြက်တူရေးစာချသလိုတယောက်သင်တယောက်ရအလွတ်ရနောက်အလွတ်မေ့ပါဘာကြောက်လ
ဒီလိုမမေ့သလိုနောက်လူကိုသင်တဲ့ခါလဲလွယ်လွယ်ကူကူနဲ့တတ်မြောင်သလိုသင်ပေးကြတယ်။ထုံကုန်ပြောရရင်တော့ကျွန်တော်ကလေးတွေမကလူကြီးတွေလည်းသင်ပါလိမ့်မယ်။နှစ်ခါပြီးရင်ရမိဖို့တတိထားရပါလိမ့်မယ်။တစ်ခေါက်နှစ်ခေါက်လက်နဲ့ခလုံနဲ့နှိပ်နိုင်နှိပ်နေရတာကိုကြိုးစားပန်းစားလုပ်နေရင်လည်းနှစ်ခေါက်သုံးခေါက်ဖြစ်သွားတာပါ။ ဒါကိုအပေါ်ကနေအားမယူပါနဲ့မြောက်မထားပါနဲ့လက်တန်းတွေကိုေးမထားပါနဲ့ကလုံးတီးပြီးမှတလုံးလက်ထုတ်မလာပါနဲ့တစုံဆိုတာကသူနဲ့သူနဲ့တစုံသူနဲ့သူနဲ့တစုံသူနဲ့သူနဲ့တစုံတနည်းအားဖြင့်ဆိုရင်ဒီဘက်စီနဲ့ဒီဘက်စီနဲ့ကျွန်တော်အရင်တုန်းကပြောဘူးသလိုပဲလူကတော့တယောက်ထဲပါပဲဓာတ်ပုံအကြီးနဲ့အသေးနဲ့ကွာနေသလိုပါပဲ ဆရာပြောသားလို့ဆရာအတွေ့အကြုံတွေလည်းဘုသူတ္တအနေနဲ့ရပါတယ်ဆရာအခုဒီဂီတပညာကိုပေါ့နော်လေးလိုက်စားနေတဲ့လူငယ်မျိုးဆက်တစ်တွေကိုဆရာအနေနဲ့ဗာမြအကြံပြီးပြောချင်ပါသေးတယ်ဆရာဟုတ်ကဲ့လူငယ်ဆိုတာကတော့တည်ငါပါတော်ကြာကြီးကုန်ကြတာပါဒါဖြင့်အနာကလူငယ်များဆိုလူငယ်တစ်သလုံးလှုပ်ရှားလို့တော့မဖြစ်ဘူးကြီးမှာဒါဖြင့်ကျွန်တော်လှုပ်ခဲ့သလိုကျွန်တော်တို့လိုလှုပ်တဲ့တခြားတေဂ
ော်ရှိအပ်သောအမွေနှစ်များကိုရှိမှန်းသိ၍မြမအမှုပညာကိုအနာဂတ်အထိသယ်ဆောင်သွားပြီးနောက်ထပ်ဖြစ်ပေါ်လာမယ့်လူငယ်များလက်သို့အမွေသည်များကိုပြန်လည်ပေးနိုင်ကြပါစေလို့ဆုတောင်းပါရစေခင်ဗျာဟုတ်ကဲ့ပါဆရာအနေနဲ့လည်းဒါမားလက်တဲ့ချားရနေပေါ့နော်ကျွန်တော်တို့မြရုံမြင့်တန်ရရဲ့မင်းမြန်စူဇန်းအစီအစဉ်မှာလာရောက်ဖြည့်ကြပြီးအတွက်မြရုံမြင့်တန်ရအဖွဲ့သားတွေအားလုံးအဆရာကိုကျေးဇူးများတင်ပါတယ်ဆရာကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကိုပြောခွင့်ပြုလဲကျေးဇူးတင်ပါတယ်မြရုံမြင့်တန်ရပရိသတ်များရှင်ဒီတစ်ပတ်မှာတော့ဂီတပညာကိုငယ်စဉ်ကတည်းကစန္နာစိတ်တာဝရိယပညာဆိုတဲ့ခံယူချက်တွေနဲ့စူးစမ်းအားထုတ်ခဲ့ပြီးအခုချိန်မှာတော့မြန်မာနိုင်ငံမှာရှိတဲ့မြမရင်သွေးတွေကိုကိုယ်သက်ရှိကျန်းမာနေကောင်းတဲ့အထိလောက်ကင်ဆောင်ရွက်ပေးသွားမယ်ဆိုတဲ့စန္နယဆရာအောင်ဝင်းနဲ့မေးမြန်းခဲ့တာဖြစ်ပါတယ်။နောက်ဘက်မှာလည်းဘသူနဲ့မေးမြန်းစူးစမ်းအောင်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုစေချင်ပါတယ်ရှင်။ကျမတို့ရဲ့မေးမြန်းစူးစမ်းစီစဉ်ကိုစောင့်မျှော်ကြည့်ရှုနေတဲ့ပရိသတ်အားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်။ How was it a miracle မမေ့နိုင်လေ။ Maybe came in sweetly love so no you never knew say love you လည်းရောက်ချင်လေတော့တူညီချစ်
me me tima.